ဒီနေ့ကတော့မြန်မာပြည်မှာဆိုရင်ဇူလိုင်လ19ရက်နေ့အာဇာနည်နေ့ပါမြန်မာနိုင်ငံရဲ့အာဇာနည်ခေါင်းဆောင်ကြီးများကြဆုံးခဲ့တဲ့နေ့ပါဆိုတော့ဒီလိုနေ့မှာဗိုလ်ချုပ်နဲ့ပတ်သက်ပြီးတော့အမှတ်ရစရာအကြောင်းအရာတစ်ခုကိုတင်ပြပေးလိုပါတယ်တခါကဗိုလ်ချုပ်ဟာပရောင်မြို့ရောက်ရှိစဉ်မှာမြို့ခံဦးထွန်းရွှေရဲ့အိမ်မှာသမင်းစားကြပါတယ်စားတောက်ပြီး မြူရဲတော့ရင်ပြင်စင်တဲ့အခါမှာဦးထွန်းရွှေရခဏဆောင်မှာဗိုလ်ချုပ်ကျွန်တို့တို့ကားစီစဉ်ထားပါတယ်အမေတေဟုတ်ပါလားကားတွေဘာတွေနဲ့ဒါနဲ့ကားကဗမာလဲကားကလာနေပါပြီဗိုလ်ချုပ်ဖောင်နဲ့တဲလာပါပြီခဏပဲစောက်မှာရောက်လို့ပါပြီဘာဗျကားကိုဖောင်နဲ့တဲလာတယ်ဟုတ်စားဘယ်ကကားမို့လို့ဖောင်နဲ့တဲလာရတာလဲ ဒီလိုပါဘူးကျုပ်ပထမကားကောင်းကောင်းမရှိတော့ပြင်မြုတ်ကကားကိုဖောင်ပေါ်တင်ပြီးတဲလာရတာပါမကြပါဘူးရောက်တော့မှပါဘူးကျုပ်အောင်စမ်းမျက်နာရုတ်တရက်ဒေါသနဲ့နီမြန်သွားပါလေပထမတော့စီးစရာကအစင်သက်မဖြစ်သဖြင့်စိတ်ဆိုးသွားခြင်းဖြစ်သည်လို့ဦးထွန်းရွှေနဲ့မြို့ကံများထင်မှသေးတယ်သို့တော်ဘူးကျုပ်စိတ်ဆိုးဒီမှာကဤသို့ဖြစ်ပါလေ ဘူဂျုံမှာသူ့ကိုထမင်းကျွေးထားတဲ့အင်ရှင်ရဲ့လို့လဲမထောက်ညာသူ့ကိုကားစီရအောင်ဆောင်ရွက်ပေးသည်ကိုလဲကျေးဇူးမတင်တဲ့အပြင်ဒီမှာဦးထွန်းရွှေခမရတော်တော်အတုံးမကြပါလားခုလိုတတိုင်းမြေလုံးလူတွေဆင်းရဲငတ်ပြတ်နေတဲ့အချိန်မှာကြောက်စည်းဖို့ကားတစ်စီးကိုပြေကနေဗရောင်းထိမြေကူးချောင်းချဖောင်နဲ့တဲလာတာဆိုတာဘလောက်ရှက်ဖို့ကောင်းတယ်လဲမတော်တဆမြစ်ထဲထိုးကြသွားရင် ဘလောက်ငွေပြီးရောရမလဲဒီလိုဖားတာမျိုးကျုပ်လုံးလုံးမကြိုက်ဘူးဒီအတွက်ကုံမဲ့ငွေတွေကိုတိုင်းပြည်လွတ်လပ်ရေးအတွက်ရံပုံငွေထဲကြစမ်းမှာမယောင်ရစီမလူးစမ်းမှာနဲ့ဦးထွန်းရွှေသူ့ကိုလူပုံလဲမှာနှစ်ပြားမတန်အောင်ရှုတ်ချပြောဆိုတဲ့ဗိုလ်ချုပ်အောင်ဆန်းကိုစိတ်မနာယုံမြမကထိုင်ပြီးရှစ်ခိုးကျင်လောက်အောင်ပဲជីညူလွန်းလို့မျက်ရည်များဝဲလာခဲ့ပါတော့တယ်